အားလုံးမင်္ဂလာပါကျွန်တော်အခုပြောပြပေးမယ့်အကြောင်းအရာလေးကတော့ကွန်ပျူတာမှာပါဝင်တဲ့ကွန်ပျူတာ working fashion ကွန်ပျူတာမှာပါဝင်တဲ့ကွန်ပျူတာရဲ့အလုပ်လုပ်တဲ့အခန်းကဏ္ဍလေးတွေကိုပြောပြသွားမှာဖြစ်ပါတယ်နံပါတ်1တစ်ခုအနေနဲ့ input data တွေကိုထည့်သွင်းခြင်းအပိုင်းကျွန်တော်ကွန်ပျူတာမှာဆိုလို့ရှိရင်အပိုင်းဘယ်နှပိုင်းရှိဆိုတော့၄ပိုင်းပထမအဆုံးတစ်ပိုင်းကတော့input data တွေကိုထည့်သွင်းခြင်းအပိုင်းဖြစ်ပါတယ်အဓိကအဖြစ်ဘယ်မှာတွေ့ရမလဲဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာမှာပါဝင်တဲ့ keyboard နဲ့ mouse မှာတွေ့ရမှာဖြစ်ပါတယ်ကျွန်တော် keyboard နဲ့ mouse ကနေတစ်ဆင့်လုပ်လိုက်တဲ့အလုပ်တွေကဘာလဲဆိုလို့ရှိရင်ဒါ input data အပိုင်းတွေလို့ခေါ်ပါတယ် data တွေကိုထည့်သွင်းခြင်းဘယ်ကိုထည့်လဲဆိုလို့ရှိရင်ကွန်ပျူတာထဲကိုထည့်သွင်းခြင်းအပိုင်းဖြစ်ပါတယ်နံပါတ်2တစ်ခုအနေနဲ့ဘာလဲဆိုလို့ရှိရင် data processing ကျွန်တော်ကွန်ပျူတာအထက်ကိုရောက်လာတဲ့ data တွေကလက်စစ်စီးကြောင်းအနေနဲ့ရောက်လာတာပါဒါဆိုလို့ရှိရင်အဲ့ဒီကွန်ပျူတာထဲကနေပြီးတော့မှဝင်လာတဲ့ဒီလက်စစ်စီးကြောင်းတွေကိုမှကျွန်တော်ကလူနားတဲ့ဘာသာစကားအနေနဲ့တွက်ချက်ပေးတာတို့ဘာသာပြန်ပြီးတဲ့အလုပ်တွေကိုကြတော့ဘယ်မှာတွေ့ရမှာလို့ရှိရင်ဒုတိယကဏ္ဍအနေနဲ့ data processing ကဏ္ဍမှာတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အဲ့ဒီကဏ္ဍကိုဘာကလုပ်ပြီးလဲဆိုလို့ရှိရင် CPU ကျွန်တော်ကွန်ပျူတာမှာပါဝင်တဲ့ CPU ဆိုတဲ့ circuit processor unit ကနေတစ်ဆင့်သူကအလုပ်လုပ်ပေးပါတယ်နံပါတ်3တစ်ခုအနေနဲ့ဘာလဲဆိုလို့ရှိရင် output result ကျွန်တော်ကကွန်ပျူတာ data processing ကနေတစ်ဆင့်ရလာတဲ့ရလဒ်တွေကိုကြတော့ကျွန်တော်လူကနေတစ်ဆင့်မျက်စိနဲ့မြင်နိုင်အောင်ပြန်ပြီးတော့ပြပေးတဲ့အပိုင်းကိုကျတော့ output result အပိုင်းလို့ခေါ်ပါတယ် data ရလဒ်တွေကိုထုတ်သွင်းခြင်းအပိုင်းထုတ်ဖော်ခြင်းအပိုင်းထုတ်ပေးတဲ့အပိုင်းလို့ပြောလို့ရပါတယ်ဒါဆိုအဲ့ဒီအပိုင်းတွေကိုကျတော့တော်တော်များများဘာကလုပ်ပြီးတော့ဆိုလို့ရှိရင် monitor screen ကနေတစ်ဆင့်သူကလုပ်ပေးပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မျက်စိနဲ့မြင်ရအောင်လို့ထွက်လာတဲ့ရလဒ်တွေကိုထုတ်ပေးတဲ့အပိုင်းကိုကျတော့နံပါတ်3တစ်ပိုင်းoutput result အပိုင်းလို့ခေါ်ပါတယ်နောက်ဆုံးတစ်ပိုင်းအနေနဲ့ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့လုပ်ထားတဲ့လုပ်ငန်းဆောင်တာမှန်သမျှကိုကျွန်တော်တို့ကကွန်ပျူတာထဲမှာထည့်သွင်းပြီးတော့တင်ထားခြင်းနဲ့အမြဲတမ်းမဖြစ်မချင်းရှိစေခြင်းနဲ့ဆိုလို့ရှိရင်တော့ဘယ်ခန်းကဏ္ဍမှာလုပ်လို့ရတာဆိုလို့ရှိရင် data storing အပိုင်းမှာတက်လုပ်ပါတယ်ဒါလို့ဆိုကျွန်တော်ကွန်ပျူတာထဲမှာအဲ့လိုမျိုး data တွေကိုတင်ထားတဲ့အပိုင်းကိုကျွန်တော် data storing အပိုင်းလို့ခေါ်တယ်ဒါဆိုဘာကလုပ်ပြီးလဲဆိုလို့ရှိရင်ကွန်ပျူတာအတွင်းမှာရှိတဲ့ hard disk ကအလုပ်လုပ်ပေးပါတယ်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုအနေနဲ့ပြောပြသွားပေးမှာတော့ဘာလဲဆိုလို့ရှိရင် system of computer ကွန်ပျူတာရဲ့စနစ်တွေနဲ့ကျွန်တော်တို့မိတ်ဆက်ပေးသွားမယ်ပြပြသွားပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကွန်ပျူတာရဲ့ system ကွန်ပျူတာရဲ့စနစ်ကဘယ်နှခုရှိလဲအများကြီးတော့မရှိပါဘူးကျွန်တော်ကွန်ပျူတာရဲ့စနစ်က2ခုပဲရှိပါတယ်ဒါဆိုပထမဆုံးတစ်ခုကဘာလဲပထမဆုံးတစ်ခုကကျတော့ hardware system ဆိုတာကဘာလဲဆိုလို့ရှိရင်ကွန်ပျူတာရဲ့ကင်တွယ်ထိတွေ့လို့ရတဲ့အစိတ်အပိုင်းတွေအားလုံးကိုဆိုလိုပါတယ်နောက်တစ်ခေါက်ပြန်တော့မယ်ကျွန်တော်တို့ hardware system ဆိုတာကွန်ပျူတာရဲ့ကင်တွယ်ထိတွေ့လို့ရတဲ့လျှက်စစ်ပစ္စည်းအစိတ်အပိုင်းအားလုံးကိုဆိုလိုပါတယ်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ဘာလဲဆိုလို့ရှိရင် software system ဒါဆိုလို့ရှိရင် software system ကဘာလဲဆိုလို့ရှိရင်ကွန်ပျူတာရဲ့စနစ်တစ်ခုလုံးအဲ့ဒီလက်စစ်ပစ္စည်းအစိတ်အပိုင်းတွေအားလုံးကိုတစုတစည်းတဲ့အနေနဲ့အလုပ်လုပ်တတ်အောင်ခိုင်းစေတဲ့စနစ်ကိုကြတော့ဘာလို့ခေါ်လို့ရှိရင် software system ကွန်ပျူတာရဲ့ software စနစ်လို့ခေါ်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ကွန်ပျူတာရဲ့အဓိကပါဝင်တဲ့စနစ်ကြီးနှစ်ခုနဲ့မိတ်ဆက်ပြီးတော့တာဖြစ်ပါတယ်ကျွန်တော်အခုလေ့လာမယ့်အကြောင်းအရာလေးကတော့ဘာလဲဆိုလို့ရှိရင်ကွန်ပျူတာနဲ့ပတ်သက်တဲ့လက်စစ်ပစ္စည်းအစိတ်အပိုင်းလေးတွေတနည်းအားဖြင့်ခေါ်မှဆိုလို့ရှိရင်ကျွန်တော် hardware အစိတ်အပိုင်းလေးတွေဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ hardware အစိတ်အပိုင်းလေးတွေရဲ့အခေါ်အဝေါ်တွေကိုကျွန်တော်ကလေ့လာပြီးတော့သူတို့ရဲ့လုပ်ငန်းဆောင်တာကဘာလဲသူတို့ရဲ့အလုပ်လုပ်ပုံလေးကိုကျွန်တော်ကအချင်းချင်းအနေနဲ့လေ့လာသွားမှာဖြစ်ပါတယ်ဒါဆိုအခုလက်ရှိကျွန်တော်တို့မြင်နေရတဲ့ဒီပုံလေးကတော့ဘာလဲဆိုလို့ရှိရင် keyboard ရဲ့ပုံပါဒါဆိုရင်keyboard ကအဓိကကွန်ပျူတာမှာသူကဘာကိုလုပ်ပေးလဲဆိုလို့ရှိရင် keyboard ရဲ့လုပ်ငန်းဆောင်တာက data တွေကိုထည့်သွင်းခြင်းအပိုင်းကျွန်တော်စာတွေပါတယ်ကွန်ပျူတာထဲကိုရိုက်တက်တဲ့အခါမှာသူ့ကိုသုံးပါတယ်နောက်တစ်ခုအနေနဲ့ပါဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာကိုလည်းခိုင်းစီတဲ့အခါမှာလည်းသူ့ကိုသုံးပါတယ်အတွက်အချက်အခြေအနေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကိန်းကိန်းလေးတွေရိုက်ထက်တဲ့အခါမှာလည်းသူ့ကိုသုံးပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့က mouse ခုလက်ရှိကျွန်တော်တို့မြင်နေရတဲ့ဒီပုံလေးကတော့ mouse ရဲ့ပုံဖြစ်ပါတယ်ဒါဆိုလို့ရှိရင် mouse ကအဓိကဘာကိုလုပ်ပေးလဲဆိုလို့ရှိရင်ကျွန်တော်တို့က mouse software လေးတွေကိုကျွန်တော်တို့ဖွင့်တဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့ mouse ကို
အသုံးပြုပြီးတော့ကျွန်တော်ဖွင့်လို့ရတယ်လို့တို့ပုံတွေပါတယ်ဆွဲတဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်ဘာလို့ရဆိုလို့ရှိရင် mouse ကိုအသုံးပြုနေရတယ်ဒါဆိုလို့ရှိရင် mouse ရဲ့အလုံးငါဆောင်တာကဘာဆိုလို့ရှိရင်အဓိကကွန်ပျူတာကိုခိုင်းတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်ပုံဆွဲတဲ့အခါမှာဖြစ်ဖြစ်ကျွန်တော် mouse ကိုအသုံးပြုပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကဘာကိုပြပြသွားမှာဆိုလို့ရှိရင်အခုလက်ရှိမြင်ရတဲ့ဒီပုံလေးကတော့ဘာဆိုလို့ရှိရင်CPU circuit processor unit ရဲ့ပုံလေးဖြစ်ပါတယ်သူကအဓိကဘာကိုလုပ်ပြီးလို့ရှိရင်ကျွန်တော်ရိုက်ထည့်လိုက်တဲ့ data မှန်သမျှကိုသူကလက်ခံပေးတယ်ဥပမာကျွန်တော်ရိုက်ထည့်လိုက်တဲ့ data တွေကိုdata တွေကကွန်ပျူတာထဲကိုဝင်သွားတာက legacy ကြောင်းအနေနဲ့ဝင်သွားတာပါဒါဆိုလို့ရှိရင်သူကဝင်လာတဲ့ legacy ကြောင်းကိုမှကျွန်တော်လူနားလိုက်တဲ့ဘာသာစကားအနေနဲ့သူကဘာသာပြန်ပေးတယ်ဒါဆိုလို့ရှိရင်သူရဲ့အဓိကလုပ်ငန်းဆောင်တာကဘာဆိုလို့ရှိရင်ဘာသာပြန်ပြီးတဲ့အလုပ်ကိုသူကလုပ်ပြီးပါတယ်ဒါဆိုရင်ဒီလက်ရှိကျွန်တော်မြင်နေရတဲ့ဒီ CPU တွေရဲ့အလုပ်ကဘာသာပြန်ပြီးတဲ့အလုပ်ကိုလုပ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်လက်ရှိမြင်နေရတဲ့ဒီပုံကကျွန်တော် memory တချို့ကလည်း RAM လို့လည်းခေါ်ကြပါတယ် random access memory ဆိုတော့ကျွန်တော်ဒီ random access memory ဒီ memory ရဲ့သူ့ရဲ့လုပ်ငန်းဆောင်တာကဘာလဲဆိုလို့ရှိရင်အဓိကသူကဖွင့်လိုက်တဲ့ကျွန်တော်ဖွင့်လိုက်တဲ့software တိုင်းအကယ်၍ကျွန်တော်မပိတ်သေးဘူးဆိုလို့ရှိရင်ဘယ်မှာသွားပြီးတော့တင်နေလဲဆိုလို့ရှိရင်ဒီ memory ပုံမှာသူကတင်ပြီးတယ်အဓိကတော့ကျွန်တော်လုတ်ထားတဲ့ဟာလေးမပြီးသေးတဲ့ဟာလေးမပိတ်ရသေးတဲ့ဟာလေးတွေကျွန်တော်ကွန်ပျူတာပေါ်မှာတင်နေတဲ့ဟာလေးတွေကိုကျွန်တော်ဘာလို့သူကဘာလုပ်ပြီးလဲဆိုလို့ရှိရင်သူကခဏတာထပ်ထားပြီးတဲ့အလုပ်ကိုသူကလုပ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်လက်ရှိမြင်နေရတဲ့ဒီပုံလေးကတော့ hard disk ရဲ့ပုံဖြစ်ပါတယ်ကျွန်တော်လုတ်တဲ့လုပ်ငန်းစင်တာမှာတမျှကိုကျွန်တော်တင်ထားခြင်းနဲ့ဆိုလို့ရှိရင်ဘယ်ထဲမှာတင်လို့ရဆိုလို့ရှိရင်ဒီ hard disk ဆိုတဲ့အရာထဲမှာကျွန်တော်တင်လို့ရမယ်ကျွန်တော်ကို data file ဖြစ်ဖြစ်တခြားကျွန်တော်စာ file ဖြစ်မယ်ဒါမှမဟုတ် video file ဖြစ်မယ်ဓာတ်ပုံ file တွေဖြစ်မယ်ဒီလို file လေးတွေကိုကျွန်တော်ကွန်ပျူတာထဲမှာတင်ထားတယ်ဆိုလို့ရှိရင်ဘယ်အထက်ကိုရောက်သွားလဲဆိုတော့ဒီ hard disk ဆိုတဲ့service ထက်ကိုရောက်သွားပါတယ်ဆိုတော့ကျွန်တော်memory ပဲဖြစ်ဖြစ်ကျွန်တော်CPU ပဲဖြစ်ဖြစ်နောက်တစ်ခုကဘာလို့ဆိုရင် hard disk ပဲဖြစ်ဖြစ်ကျွန်တော်ကဘယ်အထက်မှာရှိနေလဲဆိုလို့ရှိရင်ဒီအခုလက်ရှိမြင်နေရတဲ့ဒီပုံထဲမှာရှိတဲ့ဒီဘုံထဲမှာเนาะဒီဘုံထဲမှာကျွန်တော်ချိတ်ဆက်ထားပါတယ်အဲဆိုဒီဘုံကိုကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိရင် casing ဘုံလို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်လေ့လာမှာကဘာလို့ရှိရင် monitor အကြောင်းဖြစ်ပါတယ်အခုလက်ရှိမြင်နေရတဲ့ကျွန်တော်ကဒီပုံလေးကိုဘာလို့ခေါ်လဲဆိုလို့ရှိရင် monitor လို့ခေါ်ပါတယ်အဲဆို monitor ရဲ့အဓိကအလုပ်ကဘာလဲဆိုလို့ရှိရင်ကျွန်တော်လုပ်တဲ့လုပ်ငန်းဆောင်တာမျိုးတည်းကျွန်တော်မျက်စိနဲ့မြင်ပြီးမှကျွန်တော်ကဘာလုပ်လို့ရဆိုလို့ရှိရင်ဆက်ပြီးတော့လုပ်လို့ရမယ်ဒါဆိုလို့ရှိရင်ကျွန်တော်မျက်စိနဲ့မြင်ပြီးတော့အလုပ်လုပ်လို့ရအောင်သူကလိုအပ်တဲ့သတင်းအချက်အလက်တွေကိုထုတ်ပေးတဲ့အပိုင်းကိုလုပ်ပေးတဲ့ပစ္စည်းဖြစ်ပါတယ်ဒါဆိုရင် monitor ကအဓိကသတင်းအချက်အလက်တွေကိုထုတ်ပေးတဲ့ပစ္စည်းဖြစ်ပါတယ်ဟုတ်ကဲ့အခုပြသွားပေးတဲ့အကြောင်းအရာလေးကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာရဲ့လက်ရှိပစ္စည်း hardware အစိတ်အပိုင်းလေးတွေကိုပြသွားတာဖြစ်ပါတယ်